ပြည်내 디머섬 묘내 အတွင်းက လူနေ အိမ်နေ ဈေးဆိုင်တွေ ဟာ ဖျက်ဆီး ခံခဲ့ရပြီး ပျက်စီးမှုတွေ အများပြား ဖြစ်နေခဲ့ပါတယ်။ လက်နက်ကြီး ထိမှတ်မှုကြောင့် ဖျားเจ้าတွေ အပါအဝင် နေ အိမ်တွေ တခြား ရုံးပိုင်းဆိုင်ရာ အဆောက်အဦတွေ လည်း ဖျက်ဆီးသွားခဲ့ပါတယ်။ တိုက်ပွဲတွေကြောင့် စစ်ဘေး တင်းရှောင်ရွာက နေ မြို့တွင်းကို ပြောင်းဝင်လာချိန်မှာတော့ သူတို့ရဲ့ နေ အိမ်တွေဟာ လက်နက်ကြီး ထိမှတ်မှုကြောင့် မီးလောင် ဖျက်ဆီးခဲ့သလို အိမ်내က ပျက်စီးတွေ လည်း ပျောက်ဆုံးမှုတွေ ရှိနေတယ်လို့ ဒေသခံတွေက ဆိုကြပါတယ်။ အော်အိမ်မှာတော့ဘာမှမဆောင်ပါဘူးကျမတို့ရဲ့အိမ်ဟိုကျမအရင်ကဟိုစေပြီးတော့ပြန်ထားတာပေါ့နော်အဲတိုင်မထအိမ်အထက်မှာလည်းပျက်စီးရများရှိရပေါ့နော်ရောက်ရပျက်စီးရတိတ်တရာအများဆုံးအရင်ကပြန်ထားတိတ်တရာလောက်ရှိရပေါ့နော်ဘာတစ်ခုမှပြန်ယူလို့မရပါဘူးရှင်ပြီးခဲ့တဲ့မေလကုန်ပိုင်းလောက်မှာဒီမော့ဆိုမြို့အတွင်းကိုစစ်ကောင်စီတပ်တွေဝင်ရောက်တဆဲခဲ့တာကြောင့်မြို့နောက်တစ်ဝိုက်မှာဒေသကာ
ောင်းနေရာယူခဲ့တာတွေကြောင့်ဒေသခံတွေဟာဘေးလွတ်ရာတောတောင်တွေကိုထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။အဲ့ဒီချိန်တုန်းကဒီမော့ဆိုမြို့တွင်းမှာလူမရှိတလောက်ကိုဖြစ်နေခဲ့ပြီးစစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေသာကြက်ရှိခဲ့တော့တာပါ။အရင်ကတည်းကတော့တော့တော့ကူပြီးတာလေ။တော့တောင်းနေတော့ဘလို့ယူရည်ရောင်းရှောင်းနေတော့ကိုအကုန်လုံးအပြည့်အစုံပြောပြတာတော့အမှတ်တကယ်ကတော့ဒီဘုတ်ကိုကမရှိပါဘူးကိုရင်ကိုထားပြီးတော့ဟောလည်းကလေးတော့ပြည်လည်းကလေးဖြစ်တယ်ဆိုတော့မပြီးဘူးပေါ့နော်။နောက်ဆုံးပြတော့ပြီးလို့မရတော့ဘူး။မပြီးလို့မရတော့ဘူးလည်းကလေးအထုနေပြီးရော။လည်းကလေးအထုနေပြီးဆိုတော့ဘလို့မှပြီးလို့ရတော့ဘူးဆိုတော့ကျွန်တော်တို့ကပ်ပြီးကြတော့ဘာမှပါမကောလက်ရှိချိန်မှာတော့ဒီမော့ဆိုမြို့တွင်းကတချို့အိမ်တွေမှာတိုက်စုံးနေတဲ့ရုပ်အလောင်းတွေကိုတွေ့နေရသလိုဈေးဆိုင်တွေနေအိမ်တွေဖျက်ဆီးခံထားရတဲ့အခြေအနေဖြစ်နေတယ်လို့ဒေသခံချုပ်ကပြောပါတယ်။ဒါ့အပြင်အိမ်တွေကပစ္စည်းတွေကိုလည်းယူဆောင်သွားကြတယ်လို့ဒေသခံတွေကဆိုပါတယ်။၆မိုင်မှာပေါ့နော်၆မိုင်မှာအဲ့ဒီဟိုဖျားကျောင်းသားလေးမှာသူတို့အဲစစ်ကောင်စီဖေးရဲစစ်သက်တွေကသူတို့စခန်းချထားတယ်လို့သိရတယ်ပေါ့နော်။အဲအဲ့မှာစခန်းချထားပြီးတော့အခုလောလောဆယ်အခြေအနေထားမှာသူတို့ဘာလုပ်နေလဲဆိုတော့ညီနားမှာရှိတဲ့အိမ်တွေကိုအော်လိုက်ပြီးတော့ပေါ့နော်အဲ့အိမ်ကြီးလိုက်ဖြတ်တာရှိတယ်လိုက်ဖြတ်ပြီးတော့အဲ့လိုပစ္စည်းတွေမှုနေနောက်ပြီးတော့လူချင်တာတွေမှသွားတယ်ပေါ့နော်အဲ့လိုယူသွားတာတွေရှိတယ်ပြီးခါကျတော့အဲ့လိုအိမ်ကြီးကိုတက်တဲ့အခါမှာလည်းသူတို့ကဟိုအိမ်ကိုရွေးပြီးတက်တယ်လို့ပြောပါတယ်ရှင်အထူးသဖြင့်အဲ့လိုမျိုးနည်းနည်းအိမ်ကောင်းနဲ့အိမ်ကြီးပေါ့နော်အိမ်ကြီးအိမ်ကောင်းနဲ့အဲ့လိုမျိုးတွေယူပြီးတက်တယ်ဟိုဆောင်းပေါက်တွေပါတွေလည်းမှသွားတယ်ပေါ့လက်ရှိချိန်နေရကြရပြည်နယ်အတွင်းတိုက်ပွဲတွေကြောင့်မြို့ရွာတွေထိခိုက်ပျက်စီးပြီးဒေသခံပြည်သူတသိန်းကျော်ဆစ်ဆောင်နေရတဲ့အတွက်ငင်းငယ်ဖွဲ့စည်းတွေနဲ့ဘာသာရေးကောင်းဆောင်တွေရဲ့စီစဉ်မှုကိုလက်ခံပြီးထိုးစစ်တွေကိုယာယီရပ်ဆိုင်းထားမယ်လို့ကရင်ပြည်မျိုးသားများကာကွယ်ရေးတပ်ဖွဲ့ကကြေညာထားပါတယ်။အဲဒီလိုကြေညာပြီးနောက်ပိုင်းဒေသခံအချို့ဟာနေရပြန်လာခဲ့ပေမဲ့စစ်ပွဲတန်းကြောင့်နေအများစုဟာပျက်စီးနေခဲ့ပါတယ်။ဒီအရင်ကစိတ်မကောင်းဘောနော်ပြီးတော့ဒီလိုမျိုးဒါလို့အိမ်ကိုလက်ထိခိုက်စီလဲဘောစိတ်ထဲမှာအိမ်ကဒါအပြင်းမှမရှိဘူးဘောနော်အဲ့ဒါဒီလိုစစ်ပွဲဒီစီအနာပေးလို့ပဲဘောနော်ဒီလိုမျိုးဖြစ်တာဘောနော်ဒီတော့ပီပီရလာတရားတရားအဖန်ခံနေရတော့လည်းတချို့ဟိုတိုင်းကပီပီရလာမခံချေစိတ်ကပြန်တော်လာတာပေါ့နော်အဲ့လိုမျိုးပေါ့ဆက်ရတော့နာတာပေါ့နော်ဒါပေမဲ့ဟိုကိုကိုကိုတော့အတဏ္ဍုဖြစ်စိတ်တယ်အဲ့လိုမျိုးပေါ့ဖျားတရားနဲ့ဖြစ်စိတ်တယ်ဒါလည်းဒါလည်းပြန်လာနေမလဲ